ဝိသတုရေမင်္ဂလာပါဗျာဇာလံကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ချီလိုလာပြီဖြစ်ပါတယ်အခုတစ်ခေါက်တင်ဆက်ပေးမယ့်ဇာလံလေးကိုလည်းခံစားနားဆင်ပေးကြပါအောင်ခင်ဗျာသတင်းချုပ်ပြီဗျာမိုးလီကင်းလို့သတင်းချုပ်ပြီဆိုပေမဲ့လေကျုပ်တို့အညာမှာတော့မိုးလို့တာကြားခဲ့ပြီတော်သလင်းလောက်ွယ်ပြီးတာနဲ့မိုးကအချိန်မှန်မှန်ပဲကျုပ်တို့ကိုနှုတ်ဆက်သွားခဲ့ပြီဗျာသတင်းချုပ်ဆိုရင်တော့တရွာလုံးပျော်ကြတဲ့အချိန်ပဲလူပြိုအပြုတ်တွေဆိုရင်လည်းအချင်းချင်းညှိနှိုင်းဆေးဆက်ပြီးလို့ဘဝတစ်ခုကိုတူတူဖြတ်သန်းမှုဆုံးဖြတ်လိုက်ကြပြီဆိုရင်တော့သတင်းချုပ်ချိန်ကစပြီးရွာမှာမင်္ဂလာပွဲတွေတန်းစီနေတတ်တယ်နောက်ပြီးတော့သတင်းချုပ်မိထုံပွဲလည်းလုပ်ပြီးပျော်ပွဲရှင်ပွဲကျင်းပတဲ့အချိန်ပေါ့ဗျာဒီကြားလဲအကျွေးအမွေစတူဒီသားကလည်းပါသေးတယ်ဆိုတော့ပို့ပြီးတော့ပြည်စုံသွားတာပေါ့ဒီနေ့တော့ကျုပ်တို့ရွာသတင်းချုပ်ကပို့ပြီးပြောစရာကောင်းနေဗျာအကြောင်းကတော့မျိုးကဖရဲတကာကြီးဥတာတုံးကကျုပ်တို့ရွာကိုလာပြီးအလူလုံမယ်တဲ့ဗျာကျုပ်တို့ကာလာသာကာလာသမီးတွေအတွက်လည်းအလူငွေထည့်ပြီးတော့မိထုံဝဲကျင်းပဖို့ဆော်ဩတယ်ဒီပွဲလေးပို့ပြီးစီကားသွားအောင်လို့ကျုပ်တို့ကာလာသားတွေကလည်းအဒီအမုတ်အကခုံနဲ့စီစဉ်ထားတယ်ဗျာညာပိုင်းရောက်တဲ့အခါကျတော့ပွဲငန့်နေတဲ့ရွာသားတွေအတွက်ကိုထူကိုထအငိမ့်ပွဲလေးတစ်ခုစီစဉ်ကြသေးတယ်ပို့ပြီးစိတ်လှုပ်ရှားဖို့ကောင်းတဲ့ပွဲကတော့ဥတာတုံးရဲ့မိဘုံလှုပ်ပွဲပေါ့ဗျာသတင်းမကြုတ်ခင်တပတ်လောက်အလူကလေးကကျုပ်တို့အားလုံးမအားကြတော့ဘူးယို။မြိုင်သားကစားရစရာတယောက်ကကျုပ်တို့လူငယ်တွေကဖို့ပြဇာတ်တပုတ်ရေးပေးတယ်။အဲ့ဒီတော့ပါဝင်ကပြရမယ့်သူတွေကလည်းပြဇာတ်ကိုခိုးပြီးတိုက်ကြတာပေါ့ဗျာ။ခိုးတိုက်တယ်ဆိုတာကလည်းအကြောင်းရှိတယ်လေ။ပြဇာတ်ဆိုတာကဇလန်းတီသွားရင်ဘဲကြည့်ကောင်းတော့မလဲ။ပြီးတော့ရွာကလူတွေကလည်းစက်တိုက်တာလာထိုင်ကြည့်နေတတ်တာဆိုတော့သူတို့မသိအောင်လို့ကာလာသားတွေကာလာသမီးတွေကအချင်းချင်းလှုပ်ပြီးတိုက်ကြတာပေါ့ဗျာတလင်းနဲ့သွားတိုက်တဲ့အခါသွားတိုက်ရတယ်ရောပြင်ကဇရက်တွေနဲ့သွားတိုက်တဲ့အခါသွားတိုက်ရတာပေါ့ဒါပေမဲ့လည်းမရပါဘူးဗျာကလေးတွေကအနောက်ကလိုက်ကြည့်ပြီးစားချောင်းတွေကိုအလွတ်ရနေပြီနောက်ဆုံးတော့ကျုပ်တို့ရွေးချယ်လိုက်တဲ့နေရာကဖျားပြက်ကုန်းသားဗျာအဲ့ဒီဖျားပြက်ကပကံခစ်ကလေးကတည်ထားခဲ့တဲ့ဖျားလို့တော့ပြောတာပဲအခုတော့လေအုတ်ကုန်းကြီးဖြစ်နေပါပြီဗျာအဲ့ဒီအနားမှာလည်းတစ်တော်လေးတွေရှိနေတာရဲ့ရွာနဲ့လေနည်းနည်းလမ်းနေတာရဲ့ကြောင့်နောက်ဆုံးတစ်ခေါက်ဇက်တိုက်ဖို့ကိုအဲ့ဒီနေရာကိုရွေးလိုက်တာပေါ့ဗျာနောက်ဆုံးတစ်ခေါက်ဆိုတော့အတီးမုတ်တွေနဲ့ရဟဆယ်ဇက်တိုက်တာပေါ့ကလေးတွေလည်းဒီလောက်ဝေးတော့မလိုက်လာဝင်ဘူးလေပြီးတော့အဲ့ဒီနေရာကလည်းတရေချောက်တယ်လို့နာမည်ကြီးတယ်မဟုတ်လားတယောက်တလေတော့မသွားကြည့်ပေမဲ့အခုကစိုင်းတင်းမဲ့လူနဲ့ဇက်တိုက်မဲ့လူနဲ့ဆိုတော့လူ30လောက်ရှိတာဆိုတော့လည်းမကြောက်တော့ဘူးပေါ့ဗျာနေခင်းကြောင်တော်ကြီးဖြစ်နေတာလည်းပါမှာကိုအဲ့ဒါနဲ့မနေ့ခုနှစ်နာရီလောက်ကာလာသားတွေစုပြီးတော့အဲ့ဒီနေရာကိုထွက်လာတာပေါ့ဥပါသားကြီးကလည်းလိုက်လာတာပေါ့ဗျာကျုပ်ကတော့ပြဿနာထဲလည်းမပါရဘူးအငိမ့်နဲ့လည်းမပါရပါဘူးဗျာကျုပ်ကလူရှိသူရှိကြတော့ရှက်ပြီးသွားကြည့်ပဲဖြီးနေတတ်တာကိုအဲ့ဒီလိုနဲ့မနေ့9နာရီလောက်တော့လူဆုံးပြီလေအတီးသမားတွေကလည်းစပြီးတီးတာပေါ့ဗျာရွာနဲ့အတော်လမ်းလာဆိုတော့အတန်ကိုတော့ဘယ်ကြားရပါမလဲလူလူလက်လက်တီးကြပြီးတော့လိုအပ်တာတွေပြောကြပြင်ကြပေါ့အဲ့ဒါပြီးတော့အဖြူတော်ကမယ်စိတ်ကူးတယ်အဖြူတော်ရိမ့်ပေါ့ဗျာတန်းမြင့်ရွာကဆက်နောက်လိုက်ဘူးတဲ့မင်းသမီးမက်ကြီးကကာလာသမီးတွေကိုအကတင်ပေးနေတာကြားပြီဗျာဒီဝိုင်းကလည်းမြိုင်သာမျိုးကအသိပညာရှင်တွေနဲ့ကျုပ်တို့ရွာကဝါသနာရှင်တွေကြီးပဲဆုထားကြတာတကယ်ဇာတ်သမားတွေလောက်တော့နားထောင်လို့မကောင်းဘူးဆိုပေမဲ့လည်းသူ့ဟာနဲ့သူတော့မဆိုးဘူးလို့ပြောရမယ်အဖြူတော်ရိမ့်ကဖို့မက်ကြီးကဦးစီးတယ်မကြီးကကတော်ဝင်းနဲ့တယောက်တည်းထွက်ကြမယ်ပြီးရင်တော့ကျန်တဲ့ကာလာသမီး6ယောက်ကဝင်ကားကြမယ်ပေါ့ဗျာနတ်တန်ပေးပြီးတာနဲ့မကြီးကပွဲကြီးကိုခံပြီးဝင်လာပါပြီဗျာပွဲအစ်စ်တွေအုပ်နေခဲ့၄-၅လုံးထည့်ပြီးဝင်ကားတာဗျာမကြီးကတော့ဇက်ပွဲလေးလဲကပ်ဘူးတယ်ဆိုတော့ကတာတော့တကယ်ကောင်းတယ်ဗျို့ကဲဝင်ကြတော့ဟဲ့မကြီးပြောလိုက်တဲ့အခါကာလာသမီး6ယောက်ကတစ်ဖက်ကို3ယောက်စီဝင်ပြီးကားကြတော့တယ်လာဝလာအကတိုက်ထားတယ်ဆိုပေမဲ့လေနေတိုင်းကနေရတာမဟုတ်တော့ဘယ်ကြည့်ကောင်းမလဲဗျာလက်တွေခြေတွေချိုးတာဆိုရင်လဲတောင့်တောင့်ကြီးတွေနဲ့မသိရင်ငှက်တွေပြန်နေတာကြာနေတာပဲဒီကြားထဲရင်းချီကားကွက်တွေကမှားပြီးတော့မညီမညာနဲ့ကိုလို့ချင်တာလုံနေတယ်လို့ဖြစ်နေတော့တာပဲဗျာကျုပ်တို့လဲသူတို့ကတာကိုကြည့်ပြီးရေးလိုက်ရတာဥရီကိုနာလို့ဗျာအမေသူတို့ကသူများတွေလောင်းလို့လာတော့မသိဘူးနောက်ပိုင်းကျတော့ကတာတွေကအကွက်ကျလာတယ်ဗျာကာရင်ကာရင်ညီပြီးတော့လိုက်လာတာ
နောက်တော့မကြီးကတဲ့ပုံစံအတိုင်းပဲအားလုံးညီညီညာညာနဲ့ဖြစ်ကုန်တာဗျ။ရှိန်းသချင်းက6မိနစ်လောက်ပဲရှိတယ်ဆိုပေမဲ့ဘာကြောင့်မှန်းတော့မသိဘူး။အတီးသမားတွေကနောက်တစ်ကြော့ပြန်တီးတယ်ဗျ။ရှိန်းသမားတွေကလည်းနောက်တစ်ကြော့ထက်ကကြတာပေါ့ဗျာ။နှစ်ကြော့ရှိတော့ကြည့်ရတာမဆိုးတော့ဘူးပေါ့။တော်တော်ကိုညီလာပြီ။နောက်တော့3ကြော့ထက်တီးပြန်ရော။အဲ့ဒီတော့စိုင်းဖွဲ့ကိုထိန်းတဲ့လူကတားရတော့မှာပေါ့ဗျာ။ဒါနဲ့စိုင်းသမားစီကိုတွားလိုက်ပြီးရက်ဖို့ပြောလိုက်တော့ဆိုင်စီယာကမရဖြစ်ဆက်တီးနေတာဗျ။အဲ့ဒါနဲ့ပဲသူ့လက်ကိုဆွဲလိုက်တော့လက်ကမရဘူးပြော။သွားဆွဲတဲ့လူရဲ့လက်ကိုလက်နဲ့ပုတ်ချပြီးဆက်တီးနေတာ။နှဲမုန့်တဲ့လူလည်းဒီတိုင်းပဲဗျ။မျက်လုံးပြူးမျက်စံပြူးတွေဖြစ်ပြီးတော့နှဲကြီးမှုန့်နေတာ။ကျုပ်တို့ကာလာသားတွေလည်းတခခုမာမန်တိတ်လိုက်ပြီဗျ။အဲ့ဒါနဲ့ပဲကနေတဲ့မိန်းကလေးတွေကိုကြည့်လိုက်တော့မမောမပန်းနိုင်ပဲအသေးစိတ်လွတ်ပြီးကနေလိုက်ကြတာဗျ။သူတို့အနားသွားရင်သွားတဲ့လူကိုတော့လက်နဲ့ရိုက်လို့ခတ်လွန်နေတာ။ဥပဒါရေအခုခုတော့ထူပြီဗျာအေးကွာငါထင်တာတော့သူတို့ကိုတခုခုကပူကက်နေပြီလှုပ်ဆမ်းမအောင်ဗျာဥပဒါကမတ်တက်ရလိုက်ပြီးတော့မက်ကြီးကိုလက်ညှိုးထိုးပြီးရက်စမ်းအဲ့ဒီလိုပြောလိုက်တော့မက်ကြီးကတစ်ချက်တွန့်သွားတယ်ဗျာပြီးတော့မရက်ဖဲနဲ့စက်ကနေတော့မယ်ဥပဒါလည်းတော်တော်ကြောင်သွားတယ်ဟေးနင်းတို့လည်းအကုန်လုံးရက်လိုက်ကြစမ်းအတီးသမားတွေရောကနေရတဲ့သူတွေရောဘသူမှမရက်ဘူးစက်ကမယ်ကနေတော့တာဗျအဲ့ဒီမှာပဲဥပဒါကြီးကပစိုးကိုလက်နဲ့မလိုက်ပြီးခြေဘနောက်ကိုမြေကြီးကိုစောင့်ထည့်လိုက်တယ်ရက်ကြစမ်းလို့ပြောနေတယ်အဲ့ဒီကမက်ကြီးကဥပဒါကြီးကိုစိုက်ကြည့်ပြီးအောင်းမယ်စုံထီးကများငါတို့ကိုရက်ခိုင်းနေသေးတယ်မက်ကြီးကမျက်စောင်းကြီးထိုးပြီးမျက်လုံးကြီးကိုနှီးနေတာပဲဗျရက်တော့မရက်ဘူးစက်ပြီးကနေတာဗျဥပဒါကြီးချွေးပြန်တက်လာတာအမြဲတမ်းအနိုင်ရနေတဲ့ဥပဒါကြီးကဒီတစ်ခါပဲချွေးပြန်တာကိုကြုတ်တော့မြင်မှုတယ်အဲ့ဒါနဲ့ကြုတ်လဲဥပဒါနာကိုပြေးကပ်ပြီးတော့ဥပဒါသူတို့ကဘာတရေတွေလဲတရေတွေမဟုတ်ဘူးကွာတိုင်နှန်းရှင်တွေဖြစ်မယ်ဗျာတိုင်နှန်းရှင်ဟုတ်လားအေးဒီဖះကရှေးအောင်ဖះပြန်မို့လို့ဖះနဲ့ပတ်သက်တဲ့တိုင်နှန်းရှင်တွေရှိဖို့မဲကွာနတ်ဒိုးတန်ကြားပြီးတော့သူတို့မြူးကြွာလာပြီးဝင်ကနေတာပဲ။ဒါဖြင့်ဘယ်လိုလုပ်မလဲ။ဥပဒါကြီးကသူတို့ကိုမနိုင်ဘူးလား။အဲ့ဒီမှာဥပဒါကြီးကခေါင်းခါပြတယ်ဗျ။ကျုပ်လည်းဘာလို့လို့လုပ်ရမှာမသိတော့ဘူး။မတို့တောင်းမှဖြစ်မယ်။မဟုတ်ရင်သူတို့တွေအမောဆိုပြီးသေကုန်လိမ့်မယ်။ဘယ်လိုတားကြမလဲ။အချမ်းနီးနဲ့မရရင်တော့အနုနီးနဲ့ပြောရမှာပေါ့ကွာ။တိုင်နှန်းရှင်ဆိုတော့မော်တော့တောင်ကတခင်မဆိုရင်ပိုင်တော့တယ်ကွာငါသူ့ကိုပြောကြည့်လိုက်မယ်အဲ့ဒီလိုပြောပြီးတော့ဥပဒါကြီးကမျက်လုံးပိတ်လိုက်တယ်ဗျကျန်တဲ့ကာလာသားတွေလည်းကန့်နေတဲ့သူတွေကိုထုတ်တွေနဲ့ထိုးရေတွေနဲ့ပတ်ပြီးမှမရဘူးတင်းနေတဲ့သူတွေလည်းချွေးသေးတွေကိုပြန်လို့ဗျမကြပါဘူးဥပဒါကြီးကမျက်လုံးပြန်ဖွင့်လာတယ်ပြီးတော့မကြခင်ပဲကန့်နေတဲ့သူတွေအကုန်ရက်တန်သွားတယ်ဗျရက်တော်တာနဲ့ဒီလူတွေအကုန်မြေကြီးပေါ်ကိုအယုတ်ချိုးပြက်လဲကျသွားတော့တယ်တီးနေတဲ့သူတွေလည်းမောပန်းကုန်လို့ရေတွေပါတိုက်ရတယ်။ပေါ်ပေါ်မှာရေတွေဆွပြီးတော့လိုက်ပြီးရက်ခတ်ပေးရတယ်ဗျ။ဘလို့ဖြစ်သွားလဲဥပဒါ။တောင်တော်သခင်မှရှင်းပေးလိုက်ပြီကွာ။သူတို့ကဂရီတော်တောင်းနေသေးတယ်။အဲ့ဒါကိုဂရီပေးလိုက်လို့ရက်သွားတာ။ဟုတ်လား။ဘာဂရီလဲဗျ။အိုးကွာ။မင်းညကြတော့သိရမှာပေါ့။ကခုံနေတဲ့သူတွေအမောဆိုးနေလို့မနဲ့နာနဲ့ယူရတယ်။ဥပဒါပြောတာကတော့ဖျားတိုက်ကတိုင်နှန်းရှင်တွေကပျော်လို့လူတွေကိုဝင်ပူးပြီးတော့ပျော်ကြတာဆိုပဲနောက်တော့အတီးသမားတွေလည်းမတိမမုတ်ရဲတော့ဘူးဒါပေမဲ့လည်းဘာမှတော့ထပ်မဖြစ်တော့ပါဘူးညကြရင်ကပြရတော့မှာဆိုတော့အပီးဆက်တက်ရတော့တာပေါ့ဗျာအလက်ကောင်မင်းလည်းမှိုင်းလာကြည်လားကွာဆက်တိုက်တာကြည့်ရင်ပြင်းလာလို့ကျုပ်လည်းဒေါသကလေးမှသွားထိုင်နေတယ်ဗျဆက်တိုက်တာကလည်းကြည့်မကောင်းပါဘူးဗျာစားစကားတွေကိုသုံးလေးကုန်းလောက်ပြောလိုက်တခါမားလိုက်အရှိကနေပြန်တက်လိုက်နဲ့လူရင်းကိုမရောက်ပါဘူးကျုံနာကိုဥပဒါကြီးရောက်လာတယ်ဗျမမိုင်မင်းလားဗျသူတို့ကြည့်ပဲကြည့်ရတာပြင်းတာကိုနောက်ပြီးသူတို့ကကျုပ်ကိုပြတ်တယ်လည်းမပခိုင်းသလိုအငိတ်နဲ့လည်းမပခိုင်းဘူးလေအောင်းမယ်မင်းကပါခြင်းလို့လားအဲ့ဒီတော့ကျုပ်လည်းတွားကြည့်ဖြီးလိုက်ပြီးတော့ဟိဟိပါခြင်းတာဗောဗျာကျုပ်လည်းလူကြီးခံနေတာဗောဥပဒါကကျုပ်ကိုပြုံးပြီးကြည့်နေတယ်ဗျ။မင်းက
လူရှိမျက်နှာပြရတာကြောက်လို့ကွာတော်ကြာကြည့်တဲ့လူတွေကမင်းရုပ်ကိုမြင်ပြီးခဲနဲ့ဝိုင်းထူလို့ပွဲပြက်နေပါဦးမယ်အိုးဗျာကျုပ်တဲ့ရုပ်ဆိုးတဲ့လူမိုက်ဥပိုက်ကြီးတော်မှာသားတန်သမားနေရာကနေပြီးပါရတယ်မဟုတ်လားဒါကတော့ကွာသူ့ဇက်ကောင်နဲ့သူ့နေရာနဲ့အန်ခိုက်ဖြစ်နေတာကိုကွာကျုပ်လည်းတက်ပြင်းကြီးပဲချနေမိတော့တာအမှန်တော့ကျုပ်ကတကြီးသားတကြီးလက်ထောက်ဗျာဒီဘွဲကကျုပ်တို့ရွာတယ်လို့တယ်ဆိုပေမဲ့ပွဲငတ်နေတဲ့အနားကရွာတွေကလည်းလာကြမယ်ပွဲလေလူတွေစုံတော့ကျုပ်လည်းတခုခုတော့လှုပ်ပြချင်သေးတာပေါ့ဗျာနောက်တော့ဥပဒါကြီးကကျုပ်ကိုတနာသွားတယ်ထင်ပါရဲ့ဗျာအေးပါကွာမင်းပြချင်တယ်ဆိုရင်မျက်လှပ်ပြမလားဟာဗျာကျုပ်ကမျက်လှမှာမတက်တာမင်းကလည်းကွာမင်းပြချင်တယ်ဆိုရင်ငါဖြစ်အောင်လှုပ်ပေးမှာပေါ့ကွာငါတရားလုံးရှိပါတယ်ဥပဒါကြီးပြောတော့ကျုပ်လည်းအားတက်သွားတယ်ဗျာဥပဒါဆိုတာရွာမှာကာလာသားတွေတောင်းဆိုတိုင်းမျက်လှပ်ပြနိုင်ကြမဟုတ်လားပြီးတော့သူရှိတယ်ဆိုရင်ကျုပ်လည်းယုံတယ်လေတကယ်ပြောရလားဥပဒါဒီဘွဲကမှားလို့မရဘူးနော်ကျုပ်တို့ရွာကအပြူတွေရောတမ်းမြင့်တို့ပေတော်တို့နောက်ပြီးဟိုးဒွေးချောင်းမော်တော်ရွာဘက်ကအပြူတွေပါလာကြည့်မယ်ပွဲနော်မှားလို့မရဘူးနော်စိတ်ချပါကွာမင်းကလည်းဒီမှာမှတ်ထားမင်းကိုတို့ရွာကအပြူတွေနဲ့မကဘူးအဲ့ဒီဘွဲကိုလာတဲ့အပြူတွေအားလုံးအထင်ကြီးအားချပြီးတော့မျက်လက်စရာကြီးဆိုပြီးတခါလဲမှတ်သွားစေရမယ်ဥပဒါပြောတော့ကျုပ်လည်းပြုံးလိုက်မိတယ်ဗျာအင်းလေမျက်လေဆိုတာလွယ်တာမှလို့ကျုပ်သားမျက်လေသုံးလေးခွပြလိုက်တာနဲ့အပြူတွေအကုန်လုံးကျုပ်စီဝိုင်းလာကြမှာခင်ဗျားတို့သိတယ်မဟုတ်လားမိန်းကလေးတွေကဒါမျိုးကြတော့ဝါသနာပါတယ်လေဒါဆိုလည်းပြမယ်ဗျာအေးပါမင်းသာပြခွင့်ရအောင်လှုပ်ဆန်းမျက်လေပြခွက်ကတော့ငါတာဝန်ထားလိုက်ကြိုက်ပြီလေဗျာဒါနဲ့ကျုပ်လေပွဲစီစဉ်တဲ့ကာလာသားခေါင်းဆောင်စီကိုချက်ချင်းကတ်တော့တာပေါ့အဲ့ဒီချိန်ကကာလာသားခေါင်းနာမည်ကကိုထုံးခင်နေဗျခင်တို့တို့ဗလာတောင်းတောင်းနဲ့ကာလာသားတယောက်ပေါ့ဗျာကျုပ်လည်းကိုထုံးခင်နာကိုတုတ်ကက်သွားတာပေါ့ကိုထုံးခင်ညကြရင်ကျုပ်လည်းမျက်လိုက်ပြချင်တယ်ဟာဟဲ့ခေါင်ရပြဖို့ကအစီအစဉ်နေပြည့်နေပြီကွာတိတ်မလိုပါဘူးဗျာ15မိနစ်လောက်ဂျာညက်ထည့်ပေးသားမှာမထည့်ပေးဘူးကွာဇက်ဝဲကမိုးလင်းပေါက်ကောက်မှာမဟုတ်ဘူးကွာတအားမိုးချုပ်သွားလိမ့်မယ်အဲ့ဒါနဲ့ကျုပ်လေကိုထုံးခင်ကိုပူးကြည့်ကြည့်ပြီးလက်ညှိုးထိုးလိုက်တယ်ခဏတကယ်မထည့်ပေးဘူးပေါ့အေးမထည့်ပေးနိုင်ဘူးကွာဒါဆိုရင်လည်းရတယ်လေခင်ဗျားတို့ကာလာသားတွေစီမီထထောင်ထိုးမယ်ဆိုပြီးဥဒါတုံးစီအလွန်ခံရင်အရက်ဖိုးပါအလူခံခဲ့တာကိုကျုပ်မသိဘူးမှတ်နေလားကျုပ်အဖေကိုတိုင်လိုက်ရမလားကျုပ်ကလည်းသူတို့ပြောက်ွက်ကိုသိပြီးသားပဲလေအဲ့ဒီမှာပဲကိုထုံးခင်ကြီးချက်ချင်းမျက်နှာကြီးဖြီးလာတယ်ဗျာဟာဒါတော့မလုပ်ပါနဲ့ကွာမင်းကလည်းအချင်းချင်းတွေကိုဒါဆိုလေအပြူတော်ရင်းပြီးရင်ကျုပ်နည်းလိုက်ပြဖို့15မိနစ်ထည့်ပေးဗျာဟာအလက်ခေါင်ရ15မိနစ်ကြာများလို့နေကွာဒီလိုလုပ်ကွာ10မိနစ်ထည့်ပေးမယ်ဟုတ်ပြီလားမင်းကျင်းရတော့ကွာနော်ကျုပ်လည်းကောင်းကြီးလိုက်ရတာပေါ့ဗျာကဲအခုဆိုရင်ပြဖို့အချိန်လည်းရပြီပြပေးမယ်လူလည်းရှိနေပြီဆိုတော့ကျုပ်တို့ကအဝတ်စားလဲဖို့ပဲလိုတော့တာမြဲလေပြမယ်ဆိုတော့ပစိုးနဲ့ဆွကျင်နဲ့တက်ပြလို့မရဘူးလေဗျာအဲ့ဒီတော့အိမ်ကိုပြန်ပြေးရတာပေါ့ဘောင်းမီနဲ့ရှေးအင်ကြီးလေးဗာလေးနဲ့မှမိုက်မှာမဟုတ်လားအိမ်ရောက်လာနေအဖေဖီတို့ကိုတော့မွေပါလေရောကျုပ်စီမှာအဝတ်စုံလို့၄-၅စုံပဲရှိတာအဲ့ဒီ၄-၅စုံကလည်းကိုယ်တိုင်ရက်ထားတဲ့ပစိုးနဲ့ရှေးအင်ကြီးတွေချီပဲကိုအဖေစီမှာကတော့ဟိုလူကတော့ဒီလူကတော့နဲ့ဆိုတော့ရှေးအင်ကြီးလေးဗာလေးရှိတာကိုကျုပ်မွေနေတော့မှာပဲကျုပ်အမေရောက်လာပြီးတော့ကျုပ်ကောင်းကိုတိမ်ကနေခောက်လိုက်တယ်ဟဲ့ငါမီးထိုးပြီးသားအဝယ်စားတွေကိုနင်ဘာလာဖွားနေရလဲမီးမူတိုက်တာကိုမီးထိုးတယ်လို့ခေါ်တယ်ဗျဟင်ဟိုလေအဖေစီမှာဘောင်းမီတက်ထဲရှိတယ်မဟုတ်လားအေးရှိတယ်မော်လမြိုင်မှာမောင်ခိုလုံနေတဲ့နင်ဦးလေးကြော့ထားတာအဲ့ဒါမဖြစ်လေကျုပ်ဒီညာမျက်လိုက်ပြမလို့အမေရအဲ့ဒါအဲ့ဒီဝတ်စုံတို့တယ်အမေကကျုပ်ကိုမယုံနိုင်သလိုမျိုးစဉ်းစားကြည့်နေတယ်။ပြီးတော့ကျုပ်ကိုလက်ညှိုးထိုးပြီးတော့ဟဟပပရီးတယ်။သူရီတဲ့ပုံစံကလောင်ရီရီတဲ့ပုံစံမျိုးဗျာ။အမလေးအမလေးအလက်ကောင်ရဲ့။နင်းကလူပုံကြားထဲမှာမျက်လက်ပြအောင်မလို့ရလား။ကျုပ်လည်းစိတ်တူတာပေါ့ဗျာ။ဘယ်နဲ့ကျုပ်ဆိုရင်ကို့မိသားစုကတော့အာမပေးဘူးမဟုတ်လား။
တကယ်ပါဆိုအမေယာကိုထုံးခင်စီကတော့အချိန်တောင်းလာပြီပြီအပြူတော့ကပြီးကျုံမျက်လက်ဆယ်မိနစ်ပြမယ်ကျုံမမျက်လက်ပြနေရလေလေ့ကျင့်ပြီပြီဟဲ့အငယ်မတို့နင့်အကိုလက်ကညကြတော့လူရတဲ့မျက်လက်ပြမလို့တဲ့အဲ့ဒီလိုအမေအော်လိုက်တော့အိမ်ရောက်ခါအငယ်မနဲ့နှုတ်ညမကတက်လာပြီးကျုပ်ကိုလောင်ဝင်းရီကြတယ်ဗျာအိတ်ခန်းထဲကအကိုကြီးနဲ့မကြီးကလည်းထွက်လာပြီးကျုပ်ကိုရေးရေးချင်းနဲ့ကြည့်နေတာမကြီးချီထားတဲ့ကျုပ်လူမလေးကလည်းကျုပ်ကိုကြည့်ပြီးရင်းနေပြန်ရောကျုပ်ပြန်ဒေါသထားလိုက်တာသိတော့မယ်အမေတို့ကအဲ့တန်းကြီးပဲဘယ်တော့မှကိုသားသမီးကိုအားပေးမယ်အမေတော်မြောက်မယ်မရှိဘူးအားကြီးလောင်ဝင်းလောင်နေရေးပဲရင်းနေတော့တာအောင်မယ်ဒါဖြစ်ရင်လည်းနင့်မျက်လက်ကိုငါတို့ကိုတစ်ခွက်ပြကြည့်သမ်းပါငါတို့ကြည့်ချင်လို့ပါလှုပ်ဆမ်းပါအဲ့ဒီမှာကျုပ်ကတိုင်ပတ်ပြီလေမျက်လက်ကိုသူများအားကိုနဲ့ပြမယ်လို့လှုပ်ထားတာကျုပ်ကိုယ်တိုင်ကျတော့ဘာမှမတက်ဘူးလေဒါပေမဲ့ဟန်ကိုဘူတော့လှုပ်ရတာပေါ့အိုးဗျာအမေတို့ကလည်းမျက်လက်ဆိုတာလူရှိသူရှိပြမှာကောင်းတာအမေတို့ကြည့်ကြည့်ညကြမှာကြည့်အခုတော့မျက်လက်ပြဖို့အတွက်ဘောင်းမီနဲ့ရှဲအင်ဂျင်နဲ့လိုတယ်အဲ့ဒါအဖေဟာလည်းယူဝတ်မယ်အမေတို့ကကျုပ်အတီးပြောနေမှန်းသိတော့သိပ်ပြီးအံ့ဩသွားတယ်ဗျဒီတခါတော့ကျုပ်ကိုအထင်ကြီးပြီးအံ့ဩတဲ့အကြည့်နဲ့ကြည့်နေကြတာအေးအေးနေဖေဘောင်းမီကခါကျင်နေတယ်ဟဲ့ငါလည်းဘောင်းမီပြင်မယ်ဆိုပြီးမြိုင်တော်မရောက်လို့မပြင်ပြပါဘူးအမေကအဖေတိုက်ပုံနဲ့အောက်ဆုံးကနေဘောင်းမီအနက်တစ်ထည်ကိုယူပေးတယ်ဗျကျုပ်လည်းဘောင်းမီကောက်ဆုလိုက်တာပေါ့ဗျာဟုတ်လဲဟုတ်တယ်ဘောင်းမီကခါအတော်ကြည့်တာအဖေလိုဘိုင်ရှော့ရှော့နဲ့လူတော်ခါမတော်ဘူးဆိုရင်ကျုပ်လိုဘိုက်ကပြားချက်ပြီးကတ်နေတဲ့ကောင်ကဘလို့ဖြစ်နေမလဲဆိုတာတွေးတာကြည့်တော့ဗျာဒါပေမဲ့လည်းမတတ်နိုင်ဘူးလေတိုင်ရင်လုံးမမှာဘောင်းမီရှိကဒီတယ်ပဲရှိတာဆိုတော့ဒီဘောင်းမီကိုပဲဖြစ်အောင်ဝေးရတော့မှာပေါ့ချို့ဖို့ဒီဘူးကလည်းအချိန်မမီတော့ဘူးဗျာအဲ့ဒါနဲ့အမေရဲ့တွဲကြည့်တွေနဲ့ဘောင်းမီအနောက်ကိုတွဲလိုက်ရတာပေါ့ဗျာကြိတ်တွေတွဲလိုက်တော့လည်းမစိုးဘူးခါးကတော်သွားပြီမဲ့ဘောင်းမီအသားတွေကတော့ပွားရောင်းရောင်းနဲ့မသိရင်ရှမ်းဘောင်းမီကြီးဝတ်ထားတာကြာနေတာပဲနောက်တော့အင်ကြီးကိုလည်းအဲ့ဒီဦးလေးကရော့ထားတဲ့ဟော်ရင်းရှက်အင်ကြီးလက်ရှိကိုဝတ်လိုက်တာပေါ့ဗျာအဲ့ဒီအင်ကြီးကလည်းအကြီးကြီးနဲ့ပေါ့ပေါ့ကြီးဗျာခါးကလည်းရှေးလိုက်တာအောက်ကဘောင်းမီမဝေးရင်တောင်မှအရှက်လုံးနေပြီနိုင်ငံသားကလူတွေကဘလူးကြီးတွေလိုအကြီးကြီးလာတော့မသိပါဘူးဗျာဒါပေမဲ့ဒါလည်းဘယ်ရမလဲဗျာလက်ကိုခောက်ပြီးအင်ကြီးအောင်နာစာကိုဘောင်းမီထဲထည့်ဝေးလိုက်တော့ကြည်ရတိတ်မဆိုးတော့ပါဘူးဗျာအပေါ်ကရှက်အင်ကြီးအနက်အောက်ကလည်းဘောင်းမီအနက်နဲ့ဆိုတော့မျက်လက်ဆရာနဲ့တူသွားတာပေါ့ဗျာခက်တာကအုတ်ထုတ်ဗျာမျက်လက်ပွဲဆိုရင်အုတ်ထုတ်ထဲကနေရုံတွေငှက်တွေထုတ်ပြတာမဟုတ်လားအခုကျုပ်မှအုတ်ထုတ်မရှိတော့ကွာကြပြီတော်သေးတာကအခုကြီးကသူ့ရဲ့ဝါဘတ်အုတ်ထုတ်အစ်ကလေးထုတ်ပြီးတယ်ဗျာဝါဘတ်အုတ်ထုတ်ဆိုတာကစိုက်ကားသမားတွေစောင်းနေရှိတဲ့အုတ်ထုတ်လေးပေါ့ဗျာမရှိတာလည်းစာရင်တော့ဒါပဲစောင်းရတာပေါ့ညနေရောက်ကလေးကရွာကိုလူတွေရောက်လာကြပြီဥတာတုံတို့စတုဒီတာမန်တပ်မှာလဲခမင်းနဲ့ကြာသာဟင်းဘာလချောင်ချောင်နဲ့တက်တုံချင်းတွေတုတ်ပြီးကျွေးနေတာဆိုတော့လာသမျှလူတွေကလည်းဘိုက်ကားအောင်စားကြတာပေါ့ဗျာစားပြီးတဲ့လူတွေကတော့ကျို့တို့ကပြမဲ့ပွဲကင်းထဲမှာနေရာဥထားကြတယ်ဘာမှတော့မပြသေးပေမဲ့အဲ့ဒီခေတ်ကနာမည်ကြီးတဲ့တုံနေသိနေတဲ့သချင်းဖွင့်ထားတာဆိုတော့သချင်းနားထောင်နေကြတာပေါ့ဗျာကျို့လည်းတော်တော်စိတ်လှုပ်ရှားနေပြီဗျာဒီကြတဲ့ဥပသာကြီးကိုပွဲကင်းထဲမှာရှာမတွေ့ဘူးဘိုက်ဆာစားနဲ့စတုဒီတာသွားစားနေတာမသိပါဘူးဗျာညနေ9နာရီထိုးတော့ပွဲကခင်းတော့မယ်အဲ့ဒီတော့မှဥပဒါကြီးပေါ်လာတယ်ဗျာအဲ့ဒါနဲ့ကျုပ်လည်းသူ့ကိုစင်နောက်ကိုဆွဲခေါ်လာခဲ့တာပေါ့ဥပဒါပွဲကစတော့မယ်ကျုပ်ဘာပြရမလဲအိုးကွာလွယ်လာပဲပြမယ်မီးစားပြရမယ်ဘာဘလို့မီးစားရမယ်ဟုတ်လားအေးပါကွာလွဲပါလေမင်းကလည်းပြီးတော့ဓာတ်နဲ့ခုတ်ပြမယ်ကွာဥပဒါကအေးအေးဆေးဆေးပြောနေပေမဲ့ကျုပ်ကတော့ကောင်းချင်းနေပြီပေါ့သူလုပ်ပြမယ်ဟာတွေကလည်းတခုမှပုံမလာဘူးလေမတော်လို့တခုခုသာပြောကြော်ခဲ့ရင်တော့ကျုပ်ကသေမှာနောက်ဆုံးကတော့မိုးပေါ်ပြန်ပြမယ်ကွာဗျာဥပဒါမိုးပေါ်ပြန်မယ်ဟုတ်လားအေးပါကွာအဲ့ဒီပြောက်ကွက်ကတော့အပိုင်မဲမင်းကမိုးပေါ်ပြန်ပြလိုက်ရင်မင်းနဲ့မိုးပေါ်ပြန်ခြင်းနဲ့မင်းကလေးဆိုတာတန်းစီနေမှာပဲဟင်ဒါနဲ့ဥပဒါကြီးကိုချုပ်ချုံးကြည့်မယ်နော်အေးစေးပါကွာငါဇက်စင်တော့မှရှိနေမယ်
မင်းသားငါပြောရတဲ့တသိမတိန်လို့ဟုတ်ပြီလားကျုပ်ကောင်းနေလိုက်တဲ့အချိန်မှာပဲဆိုင်းဖွဲကစတီးပါပြီရာနန်းနန်းဆန်းဆန်းမြူးမြူးကြွကြွတိလိုက်တော့ပရိသတ်တွေကဝေါကနဲ့လက်ခုပ်တီးပြီးအားပေးကြတယ်ဗျမကြည်နဲ့အကျိုးတသက်စေမောတက်သွားကြပါရောအနေနဲ့အရှူဝတ်စုံတွေကိုချုပ်ထားတာအဲ့ဒါနဲ့စေမောမှာကကြတော့တာပဲမကြည်ကစပြီးတော့ကလိုက်တာမှညီလို့ဗျာအောက်ကလူတွေဆိုလက်ခုပ်တွေဒီလက်ခုပ်တွေမဟုတ်ပြီးအားပေးကြတော့တာကျုပ်တော့သူတို့ကတာကိုကြည့်ရင်စိတ်ထဲတမျိုးကြီးပဲဗျအဲ့ဒါနဲ့ဥပဒါကြီးအနာကိုကတ်လိုက်တယ်သူတို့ကတာတမျိုးပဲနော်ဥပဒါမသိရင်နေလေကလို့တိုင်နှင်းရှင်တွေပါတယ်ဝင်ပြီးပူးကတ်နေတယ်လို့ပဲနော်အေးလေတိုင်နှင်းရှင်ညီမခုနှစ်ဘောဝင်ကတ်ပြီးတော့ကနေတာကွာဒါဆိုရင်ဂရီပေးလိုက်တယ်ဆိုတာကရောအကတိုက်နေတဲ့အချိန်မှာဝိုးမပြောပါနဲ့ညနေအကပြတဲ့အချိန်မှာပြောပါလို့ဂရီတောင်းထားလို့ပေါ့ကွာကြည်စမ်းမအောင်ဗျာကနေလိုက်ကြတာမမောနိုင်မပန်းနိုင်နဲ့ဗျို့နောက်တော့ဆိုင်းရံသွားတော့မှသူတို့တွေအကုန်လုံးအိယာကနိုးလာလို့ဖြစ်နေကြတာပရိသတ်လက်ခုပ်တီးတော့မှမက်ကြီးကလက်အုပ်ချီပြီးတော့ကတော့ဘီစင်မောကပြန်ဆင်းလာတာပေါ့ကိုထုံးငယ်ကတိုက်ပုံကြီးဝက်ပြီးတော့ဘန်ကောင်ပစိုးကြီးနဲ့စင်မောတက်လာတယ်အခုတခါအလဲကြမှာကတော့ဇီးကုံရွာကမျက်လဲအကြော်မော်မျက်လဲရစာအလက်ကောင်ရဲ့မျက်လဲအစီစဉ်ပဲဖြစ်ပါတယ်ခမ။အိုးအောက်ကလူတွေဆိုတာလက်ခုပ်တွေတီးလိုက်တာပြောမလို့ပါနဲ့တော့ဗျာ။ကျုပ်ပြင်စင်မောကိုတိုက်ရမှာတော့ဒူးတွေတုံလာတယ်။ကြည့်တဲ့သူတွေကလည်းကရာခုံတာတဲ့မျက်လဲဆိုတော့ပုံပြီးဆိတ်လို့ရှာတာပေါ့ဗျာ။ဟေးကောရော့ဒီကုံကိုဝါထားလိုက်ပြီးရင်မိတို့တွေယူသွားမိတို့တွေကိုပါဇက်တဲ့ကိုထည့်ပြီးစားတာစားပြကွာမင်းဘာမှမဖြစ်စေရဘူးဟုတ်ပြီလားအဲ့ဒီလိုနဲ့ဥပဒါပေးတဲ့ကုန်းကိုဝါလိုက်တော့ကျုပ်ကောင်းနဲ့တမျိုးကြီးဖြစ်သွားတယ်ဗျာနောက်တော့ကျုပ်လည်းစင်မော်ကိုပြေးတက်လိုက်တာပေါ့ဗျာအနဲ့ရောင်ဝဆုံနဲ့အပေါ်ကခမောက်ဆောင်းလာတဲ့ကျုပ်ကိုမြင်တော့အောက်ကလူတွေကလက်ခုပ်တီးလိုက်တာဗျာကျုပ်အဖေဆိုရှစ်သုံးတန်းကနေကျုပ်ကိုတန်းအောင်တော်နဲ့ကြည့်နေတော့တာအဖေကမနဲ့ကလေးကအလူအတွက်ဥတာတော်လို့စီမာစကားပြောလိုက်တိုင်ပင်လိုက်နေဆိုတော့အိမ်မှာဘာဖြစ်နေမှမသိဘူးလေကျုပ်စင်ပေါ်ရောက်တော့လက်ခုပ်လဝါတီးကြတာဗျာစင်ပေါ်ကနေလှမ်းကြည့်လိုက်တော့လူတွေကလည်းခက်ခဲလို့ပဲဗျာကျုပ်တို့စီစဉ်ထားတဲ့ကွင်းကြီးတောင်ပြည့်နေတဲ့အပြင်ကွင်းဆက်ကတပ်ပင်တွေပေါ်မှာပါလူတွေကပြုံခဲနေအောင်တက်ပြီးကြည့်နေကြတာကျုပ်ပြင်လူတွေကိုကြည့်ပြီးဒူးတွေကတုံနေပြီစင်ပေါ်ကနေဆင်းပြေးကျင်နေပြီဟေးကောဆက်လုပ်လေကွာဥပဒါကကျုပ်ကိုကြည့်ပြီးလမ်းပြောလိုက်မှကျုပ်လည်းမိတော့နှစ်ခုကန်ပြီးငေါငေါကြီးဖြစ်နေတာတော်သေးတာကကိုထုံးခင်ကပွဲထိန်တဲ့တည်းဗျအခုပြမယ့်ပြခွက်ကတော့မိစားပြမှာပဲဖြစ်ပါတယ်ခမကျုပ်လက်ထဲကမိတို့တွေကိုကိုထုံးခင်ကလမ်းယူတယ်ပြီးတော့ကျုပ်နှောက်ကိုကပ်ပြီးဟေးကောင်10မိနစ်ပဲတော့မမြန်လို့အဲ့ဒီလိုပြောပြီးကျုပ်လက်ထဲကမိတို့တွေကိုပြောင်းနေတဲ့ချောင်းနဲ့မိကြီးပေးလိုက်ပါရောဗျာကျုပ်လည်းမိတို့နှစ်ခုကိုဘယ်ထဲမှညာတစ်ဖက်ကင်ထားတယ်ဗျာကြောင်တော်တော်နဲ့အောက်ကိုကြည့်လိုက်တော့အောက်ကလူတွေကလည်းခေါင်းလေးတွေမော့ပြီးကျုပ်ကိုဝိုင်းကြည့်နေတာအဖေတို့အမေတို့ဆိုတန်တောပေါ့ဗျာအဲ့ဒီအချိန်ဆိုင်းစရာကဒိန်းတက်တက်ဒိန်းတက်တက်ဆိုပြီးဆိတ်လူရှားဖို့ကောင်းတဲ့တီးခွက်မျိုးတီးပေးပါလေရောကျုပ်လည်းမယုံတော့ဝက်ယုံတော့ဝက်နဲ့ပါးစပ်ကိုပြဲနေအောင်ဟပြီးတော့ညာဘက်လက်ကမိတို့ကိုပါးစပ်ထဲကိုထိုးထည့်လိုက်တယ်ဗျာအဲ့ဒီမှာမိတို့ကြီးကပါဇက်ထက်ဝင်သွားပြီးဆိုရှဲကနေအော်တယ်ဗျာကျုပ်ပြန်ကြောက်နေတာဒါပေမဲ့ထူးဆန်းနေဗျာကျုပ်ပါဇက်ထက်လုံးဝကိုမဟုတ်ဘူးကျုပ်လည်းဘယ်ဘက်ကမိတို့ကိုရှာနဲ့ရက်ထဲလိုက်တယ်အဲ့ဒီလိုပဲရှဲကနေပဲဗျာအောက်ကလူတွေဆိုလဲတအားကိုအံ့ဩပြီးတော့လက်ခုပ်တွေတီးကြတာကျုပ်လည်းအားတက်လာပြီးတော့မိတို့တွေကိုရှာနဲ့ရက်လိုက်ပါဇက်ထက်ထည့်ပြီးစားလိုက်နဲ့လုံနေတာပေါ့တခါကြတော့ကျုပ်ကမိတို့နှချောင်းပူပြီးဝဇရက်ထဲ့မယ်အလုံးမှာလေတရားဝေပြီးကျုပ်မျက်နှာကိုမိခက်သွားတာပေါ့ဗျာနောက်တော့မိခိုးတွေပါထွက်လာတယ်ကျုပ်လည်းမိတို့နှချောင်းကင်ပြီးတော့ဟန်ရင်းပြနေတာပေါ့ဗျို့မျက်လက်ဆရာကြီးမျက်လက်ဆရာကြီးအုတ်ထုတ်မိဆောင်နေပြီဗျို့အောက်ကနေအော်တော့မှကျုပ်လည်းမော့ကြည့်လိုက်တော့ကျုပ်ကိုပြီးတဲ့ဝါဘတ်ခမောက်ရှိချံကိုမိကြီးဆွဲပြီးလောင်းနေတာဗျာမိခိုးတွေကိုဥလို့ဗျာကျုပ်လည်းမိတို့နှစ်ခုကိုစင်မော်ကပြစ်ချလိုက်ပြီးတော့ကောင်းမောကခမောက်ကိုဆော့ချုပ်ပြီးဆင်အောက်ကိုပြစ်ထည့်လိုက်ပါလေရောအဲ့ဒီမှာခမောက်ကလေဝဲ့ပြီးတော့ရှေ့ဆုံးထက်မှာထိုင်နေကြတဲ့လူကြီးတွေအနာကိုတွားကြတော့လူကြီးတွေကထပြီးပြေးကြတာပေါ့
အစိုးကျတဲ့သူကကျုံနဲ့စင်မော်ကမီးတော်နှစ်ခုလဲစင်ကိုဆွဲတော့ကိုထွန်းခင်တို့ကာလာသားတွေစင်မော်တက်လာပြီးတော့မီးတော်ကိုခြေထောက်နဲ့နေမိတတ်ကြပါလေရောဗျာပွဲကြီးတဲ့သူတွေဆိုရည်လိုက်ကြတာခွက်ခွက်လမ်းပဲအဲ့ဒါနဲ့ကျုပ်လည်းရှက်ရှက်နဲ့စင်တော့ကိုပြေးခဲ့တယ်အဲ့ဒီမှာကိုထွန်းခင်ကကျုံနှားကတ်လာပြီးတော့ဟဲ့ကောင်အချိန်မရှိတော့ဘူး၅မိနစ်လောက်ပဲရမယ်ဥပဒါကြီး၅မိနစ်လောက်ပဲရမယ်တဲ့ဗျာအဲ့ဒီမှာဥပဒါကကွန်းတရာကိုမြန်မြန်ရပြီးတော့ကျော်ရော့ဒီကုန်းကိုဝါထားလိုက်ပြီးတော့မင်းကုန်မင်းပြန်နေပြီးတော့သဘောထားလိုက်ကွာဖြည်းဖြည်းချင်းပြန်သွားလိုက်မယ်အေးငါတခုတော့မှားမယ်နော်ကုန်းကိုမျိုးမချနဲ့ဥပဒါနဲ့ပြောလို့တော့မဆုံးသေးဘူးကိုထုံးခင်ကကျုပ်ကိုဆွဲပြီးတော့စေမော်ကိုတွန်းတင်လိုက်ပါလေရောဗျာဒီတကာပြမယ်ပြကွက်ကတော့မိုးဖို့ပြန်ပြမှာဖြစ်ပါတယ်ခင်ဗျာပရိသတ်ကလက်ခုပ်တွေတီးနေပြန်ရောဗျို့ကျုပ်လည်းကုန်းကိုဝါနေရင်လည်းဥပဒါပြောသလိုမပြန်နေဘူးလို့တွေးလိုက်မိတာဘလို့ဖြစ်သွားလဲမသိပါဘူးဗျာကျုပ်တို့ကလုံးပေါ်ွားလာပြီးတော့လေတွေလည်းတိုက်လာသလိုပဲဗျာကျုပ်လည်းထူးဆန်းနေတော့မှပဲကျုပ်ချက်တော့တွေကလေဘော်ကိုတမိုင်းလုံးမြင့်တက်သွားတယ်အားလုံးကလည်းအံ့ဩပြီးငြိမ်ကျသွားတာဗျာကျုပ်လည်းဆက်ပြီးတွေးနေတော့လေဘော်ကိုတလန်လုံးမြင့်တက်သွားပါလေရောကိုထုံးခင်တော့မှမိုက်ခွက်ကြီးကိုကင်ပြီးကျုပ်ကိုအံ့ဩပြီးကြည့်နေတာနောက်တော့မှသတိဝင်လာပြီးတော့ရှင်းပါတယ်ခင်ဗျာရှင်းပါတယ်အပေါ်မှာလဲကောင်းခင်အလိုကြီးပါကျိုးတွေဆွဲတာဘာညာမရှိပါဘူးခင်ဗျာလူတွေဆိုလက်ခုပ်တီးလိုက်ကြတာဗျာကျုပ်လည်းပြန်ရင်ငှက်လို့အတောင်မှခက်ပြနေတာဗောအဲ့ဒါနဲ့ပဲလူတည့်ရလောက်မြင့်တက်သွားရောဗျို့အောက်ကလူတွေကိုကြည့်ပြီးကျုပ်လည်းစိတ်အားတွေတက်ကြလာတာဗောအဲ့ဒီချိန်မှာပဲကျုပ်ကောင်းလေးကိုတွေ့တခုကဝင်လာတယ်ဗျာအပေါ်တက်သွားတာတော့ဟုတ်ပါပြီအောက်ကဘလို့ပြန်ဆင်းမလဲဗောဗျာဒီတိုင်းဆက်သွားရင်ကျုပ်ကဟိုးမိုးပေါ်ရောက်သွားရင်ဘယ်နဲ့လုပ်ပါမလဲကျုပ်လည်းတွေးနေရင်းနဲ့တရွေးမြူချလိုက်မိတယ်ဗျာကျုပ်လန့်သွားတော့လွန်သွားပြီတရွေးမြူရင်းနဲ့ကိုင်းရကိုကမြူချလိုက်မိပြီဗျာအဲ့ဒီချိန်ကျုပ်ကိုယ်ရဲကနေလေတွေထွက်လာသလိုပဲဗျာနားတွေနှာခေါင်းတွေနောက်ပြီးတော့ဝင်းကြီးပေါက်တွေကနေလေတွေတိုးထွက်လာသလိုပဲကျုပ်ဝှက်ထားတဲ့အင်ကြီးတွေဆိုရင်လည်းပွားဖောင်းကုန်မှာရောဗျာပို့ဆိုးလာကကျုပ်ဝှက်ထားတဲ့ဘောင်းမီကိုတွေ့ထားတဲ့တွဲကြည့်တယ်ထုတ်ထွက်သွားတယ်ဗျာအင်းကြီးပွားပွားပေါင်းပြီးပွားပွားဝှက်ထားတဲ့ကျုပ်ကလေးပေါ်မှာပူပေါင်းကြီးဖြစ်နေပြီးတော့မသိရင်မိုးပြံပူပေါင်းကြီးလိုလိုမိဖုံးပြံကြီးလိုလိုဖြစ်နေပြီဗျာတွေ့ကြိတ်တွေပြုတ်သွားတာဆိုတော့ပေါင်းမီကလည်းကွင်းလုံးချုပ်ပြီးပွဲကင်းထဲကိုကျသွားတာပေါ့ဗျာအောက်မှာပေါင်းမီတို့လေးပါလို့သာတော်သေးတာပေါ့ဟဲ့ကောင်မလေးဟဲ့ကောင်မလေးနင့်လင်ကပေါင်းမီကျွတ်နေပြီလိုက်မကြည့်ကြနဲ့အိုးအကြီးကလည်းအောက်ကပေါင်းမီလေးပါပါသေးတယ်မဟုတ်ဘူးလားတော့အင်္ဂလိပ်တွေကြားထဲမှာလေအိုးတောင်းနေဖြစ်သွားတော့တာပဲဟာဟာဟာအမလေးအမလေးလှုပ်ကြပါဦးကျုပ်ကိုချပေးကြပါဦးကျုပ်ကိုအောက်ချပေးကြပါဦးဗျာကျုပ်အော်နေရင်းနေပဲလေပေါ်တစ်ချွေပြတ်သွားတာဗျာဝါးတစ်ပြန်တော့ရောက်တော့အပေါ်ကလေစီးချောင်းနဲ့တွေ့ပြီးကျုပ်တွန်းထက်သွားတော့တာပဲတဖြည်းဖြည်းနဲ့ဘူပေါင်းကြီးလိုလွင့်သွားတဲ့ကျုပ်ကိုကြည့်ပြီးအောက်ကလူတွေကလက်ခုပ်အော်ဝါတွေတီးတော့တာပဲဗျာကျုပ်ခလန်းလန်းရောက်တော့ကိုထုံးခင်ကပြက်ကွက်ပြီးဆုံးပြီဖြစ်ကြောင်းနဲ့ပြားဆက်တောင်တွင်းနေပြီဗျာဒါပေမဲ့လူတွေကစက်စင်ပေါ်ကိုမကြည့်ပါဘူးဗျာမိုးပေါ်ပြန်တက်သွားတဲ့ကျုပ်ဘယ်ချိန်ပြန်ကျလာမလဲဆိုပြီးကျုပ်နောက်ကိုပဲလိုက်ကြည့်နေကြတယ်နောက်တော့မှဥပဒါကြီးပြေးလာတာကိုမြင်လိုက်တယ်ဗျာသူကကျုပ်ကိုလက်ညှိုးထိုးလိုက်တော့ကျုပ်လည်းဖြန်းကနေတစ်ချက်ဖြစ်ပြီးအောက်ကိုပြုတ်ကျတာပဲကံကောင်းတာကအောက်မှာကော်ရိုးပုံကြီးရှိနေလို့သာတော်သေးတယ်ပြန်လဲဆရာဆင်းလာပြီဆိုတော့လူတွေကဝိုင်းလာပြီးကျုပ်ကိုဆွဲကြအားပေးကြနဲ့ကျုပ်ကတော့ဘာစကားမှပြန်မပြောနိုင်ပြီမျိုးလုံးကြီးပြူပြီးလိုက်ကြည့်နေမိတာကျုပ်ပြင်ကြောက်လုံးလို့တေးတော့မလားပဲဗျာနောက်တော့မှပြက်ကွက်တွေအလွဲချော်ဖြစ်သွားမှသူတို့သိသွားတာဗျာအဲ့ဒီလုံနဲ့နောက်နေ့ရောက်တော့အိမ်ရှိမှလူစီနေပြီဗျာပြို့ပြန်လဲဆရာကြီးညကမိဖို့မြန်လို့လုတ်ပြသွားတာလေပြန်ကြည့်ချင်လို့ပါဗျာဟုတ်တယ်ဟုတ်တယ်မိဖို့မြန်လို့လှုပ်ပြတော့ဘယ်နှန်းကနေမှားတဲ့လဲဆိုတာသိချင်ပါလေဗျို့အဲ့ဒီမှာကျုပ်လည်းရှက်ရှက်နဲ့အိမ်မောကမစင်မဲ့ဆောင်းကြီးခြုံထားလိုက်တယ်ဗျာအဖေကတော့အိမ်မောတက်လာပြီးကျုပ်ကိုခါထောက်ကြည့်တယ်ဟဲ့ကောင်မင်းနောက်ဆိုရင်ငါသားလို့မပြောနဲ့ကွာကျုပ်လည်းရွာကအပြူတွေနေမဟုတ်ပဲရွာနင်းကျုပ်ဆက်ကအပြူတွေကြားထဲမှာပါလေပေါ်ပြန်ရင်ဘောင်းမီချွတ်ကြတဲ့မျက်လက်ဆရာဆိုပြီးမသိတဲ့လူမရှိအောင်ကိုဖြစ်သွားတော့တာပဲဗျာအခုနောက်ပိုင်းထိမျက်နှာတိတချို့ဆိုရင်ကျုပ်ကိုမျက်လက်စရာကြီးဆိုပြီးနောက်တော်ကြသေးတာဗျအเจ้าမသိတဲ့လူကတော့
ကျုပ်ကိုလေးစားတဲ့အချိန်နဲ့ကြည့်လိုက်ကြတာပေါ့ဗျာ။အဲ့ဒီသတင်းကျုပ်ညကတော့ဥဒါတုံရဲ့မိဘမြန်လုပ်ပွဲတဲ့ကျုပ်လွတ်ပြတဲ့မိဘမြန်ကြောင်းလူတွေပြောကြတဲ့ညပေါ့ဗျာ။ကျုပ်တို့သားဖလည်းအဖေရှက်သားရှက်နဲ့ရှက်ခဲ့ကြရတဲ့မှန်မှန်ရရသတင်းကျုပ်ညညဖြစ်ခဲ့တော့တာပါပဲဗျာ။ဟုတ်ကဲ့ပါပရိသတ်တို့ခင်ဗျာ။စာရေးဆရာအကဇော်ရဲ့ဆုံးသီးကြီးဥပဒါနဲ့မိဘလွတ်တဲ့ညဆိုတဲ့ဇာတ်လမ်းကောင်းလေးကတော့ဒီနေရာမှာပဲပြီးဆုံးလို့သွားခဲ့ပါပြီခင်ဗျာအဆုံးထိလိုက်ပါနားဆင်ပေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာစာရေးဆရာအခါစော်ကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့မိတ်ဆွေတယောက်စီတိုင်းလည်းပျော်ရွှင်စရာကောင်းတဲ့သတင်းကြော်ညာလေးတစ်ညကိုဖြတ်သန်းနိုင်ကြပါစေခင်ဗျာ